မင်္ဂလာပါရှင်ကချင်ပြည်နယ်မန်စီမြို့နယ်ထဲကစီခမ်းကြီးစစ်ကောင်စီတပ်စခန်းကိုကချင်လူလက်ရေးတမတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေကြားထဲကနေတင်ပိုက်လိုက်ပါတယ်မွန်ဘီတော်လရေးတပ် MSRF ကရဲဘော်အစ်စ်တွေကိုလက်ခံနေပြီဖြစ်တယ်လို့ထုတ်ပြန်လိုက်ပါတယ်နှွေဦးတော်လရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးတဲ့အရာတွေကိုမတုတ်တဲမရှင်းလင်းနိုင်ရင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်ကချင်ပြည်နယ်မန်စီမြို့နယ်ထဲကစီခမ်းကြီးစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ရခိုင်တပ်တော် AA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေကြားထဲကနေတိမ့်ပိုက်လိုက်ပါတယ်။အဲ့ဒီစခန်းကြီးစစ်တပ်စခန်းကို February 18ရက်နေ့ကစပြီးတွားရောက်တိုက်ခိုက်ခဲ့ပြီး February 19ရက်နေ့တနင်္လာနေ့မှာတိမ့်ပိုက်လိုက်တာလို့တော်လရေးတပ်ဖွဲ့တွေကပြောပါတယ်။စခန်းကြီးစခန်းတိမ့်တိုက်ပွဲထဲစစ်ကောင်စီတပ်ဖွဲ့ဝင်30ကျော်တေဆုံးခဲ့ပြီးစစ်နေအောင်အရှင်ဖမ်းမိခဲ့ပါတယ်။ဒါအပြင် KIA ပူးပေါင်းတပ်တွေဘက်ကလည်း6ယောက်ထပ်မံတေဆုံးခဲ့တယ်လို့ပြောပါတယ်။စီခမ်းကြီးစစ်ကောင်စီတပ်စခန်းဟာခလာယတင်ငါခလာယတင်နစ်တဲ့ခလာယ26ခလာယ23တပ်ရင်းတွေစုပေါင်းထားတဲ့မန်စီနဲ့မပိတ်မြို့ဂျားကအရေးပါတဲ့ထောက်ပို့ဗျူဟာစခန်းဖြစ်ပါတယ်။မွန်ဘီအတွက်အာဏာရှင်စနစ်ကိုအပီးတိုင်းတိုက်ထုတ်ရေးမွန်ဘီတော်လရေးတပ် MSRF ကရဲဘော်အစ်စ်တွေကိုလက်ခံနေပြီဖြစ်တယ်လို့ Free Fire 17ရက်နေ့ကထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကြေညာခဲ့တဲ့ Free Fire 10ရက်နေ့နောက်ပိုင်းမူလငယ်အပောင်းဝင်နိုင်ငံအနှံ့ကလူငယ်ရာကနန်းနီးပါး MSRF နဲ့ဆက်တွယ်လာတယ်လို့ဆိုပါတယ်။ MSRF အနေနဲ့ဆက်တွယ်လာသူတွေကိုအသက်အရွယ်ပညာအရေးချင်းလက်ရှိနေထိုင်ရာဒေသလက်ရှိအလုပ်ကိုင်းစတဲ့အချက်လက်တွေကိုမေးမြန်းစစ်ဆေးထားရပြုလုပ်နေတယ်လို့အဖွဲ့အစည်းဝင်ရှိသူတွေရဲ့ပြောပြချက်အရသိရပါတယ်။မွန်ဘီတော်လေးတပ်ဟာမွန်လူငယ်တွေအပါအဝင်ဒေသအတီတီကပြည်သူတွေနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ဘုသူကမဆိုလက်ခံတော်မယ်လို့ MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါးကပြောပါတယ်။စကောင်စီရဲ့စစ်မှုထမ်းဥပဒေအရအမျိုးသားဆိုရင်အသက်18နှစ်နဲ့35နှစ်အတွင်းအမျိုးသမီးဆိုရင်အသက်18နှစ်နဲ့28နှစ်အတွင်းအရွယ်တွေစစ်မှုထမ်းရမှာဖြစ်ပြီးငင်းဆန်ရင်ထောင်ဒဏ်5နှစ်အထိကြားခံရမယ်လို့ဆိုပါတယ်ဒီသတင်းကိုလွတ်လပ်သောမွန်တတင်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်နတ်ဖက်ကကြေးရွာမှာမပေါက်ကွဲပဲကြံနေသေးတဲ့လက်နက်အကျဉ်းချံပစ္စည်းတွေကိုယူကစားရကနေပောက်ကွဲမှုဖြစ်ပြီးဒေသခံကလေးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။နတ်ဘက်ကကြေးရွာရက်ကွက်ငားမှာနေထိုင်တဲ့အသက်12နှစ်နဲ့အသက်9နှစ်အရွယ်ကလေးနှစ်ယောက်ဖေဖော်ဝါရီပထမပတ်အတွင်းဘုံကြီးကျောင်းဝင်းထဲမှာမပောက်ကွဲသေးတဲ့လက်နက်ကြီးကြီးကိုစော့ကစားနေတုန်းပောက်ကွဲမှုဖြစ်ပြီးဒဏ်ရာရရှိခဲ့တာလို့ဒေသခံတယောက်ကပြောပါတယ်။ကလေးနှစ်ယောက်လုံးဒဏ်ရာပြင်းထန်တာကြောင့်ဖေဖော်ဝါရီလတာကြပတ်အထိလုံခြုံတဲ့နေရာမှာဈေးကူတမှုခံယူနေပါတယ်။စလနဲ့ကျွန်းကျန်ကြန့်ရှိခဲ့တဲ့နေရာကစကောင်စီလက်အောက်ခံနတ်ဘက်ကအခြေဆိုင်ခလာယ33တက်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဖြစ်ပါတယ်ကရင်နီပြည်ဒီမိုဆိုမြို့နယ်အနောက်ဘက်ခြမ်းကစစ်ပေးရှောင်တွေတောက်သုံးရေးအခက်အခဲဖြစ်နေကြပါတယ်ဒါနဲ့ပတ်သက်ပြီးဘလို့ဖြစ်ရှင်းနေကြသလဲဘယ်သူတွေကအကူအညီပေးနေတာလဲဆိုတာတွေကိုမအမီရတင်ဆက်ပေးထားပါတယ်ရေရှားပါမှုနဲ့ကြုံနေရတဲ့ဒီမော့ဆိုမျိုးနဲ့အနောက်ဘက်ခြမ်းကစစ်ပေးရှောင်တွေအတွက်ရေအလူရှင်တွေရှိနေပေမဲ့လုံလောက်မှုမရှိသေးတာကြောင့်ခွဲရနဲ့ရေပေးဝေနေရတယ်လို့စစ်ပေးရှောင်အရေးကူညီဆောင်ရွက်ပေးနေတဲ့ Krini လူမှုကူညီရဲ့အသင်း Krini Humanitarian Team KHD တာဝန်ရှိသူကပြောပါတယ်ကြည်လာပြီဆိုတော့လည်းအလိုအလူရက်ခတ်ကြတာပေါ့နော်တရက်ကိုသူတို့ဒီရေဘုံတယောက်ကိုအဲဘယ်လိုငါးခါလန့်လားအဲအဲ့လိုမျိုးပေါ့ငါးခါလန့်သူမို့သုံးခါလန့်အဲ့လောက်ပဲခတ်ခွင့်ပေးတယ်။အော်သူတို့ဆိုရင်အနေဆုံးတလလောက်မှရေတစ်ခါချိုးရတယ်ရေအလူရှင်ကလည်းအော်ရှိတော့ရှိတယ်တို့တော်ညာလည်းအဲမလောက်ဘူးခင်ဗျအဲ့လိုမျိုးပေါ့နော်
ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ဘေးရှောင်တသိန်းကျော်လောက်ခိုးလုံနေပြီးနှစ်တိုင်းရေရှားပါမှုကိုကြုံနေရပါတယ်စစ်ဘေးရှောင်တွေဟာဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ရှောင်နေရတာအခုဆိုရင်၃နှစ်နီးပါးရှိလာပြီဖြစ်ပါတယ်စစ်ဘေးရှောင်စခန်းတွေမှာရေလုံလောက်မှုမရှိလို့အိမ်သာရေတောင်မှမထည့်နိုင်ကြဘူးလို့ဆိုပါတယ်အမရေမရှိဘူးဆိုရင်လည်းပြာအမှန်တမ်းပြောတယ်ဆိုရင်ဘိုးဝင်လည်းပြောအိမ်သာတက်မယ်ဆိုရင်လည်းရေမရှိဘူးဆိုရင်ဒီလိုပဲဟိုတော်တိုးပြီးတော့ဒီလိုပဲထုံးနေပဲအဲ့လိုသွားလိုက်တာပေါ့ဒီလိုဟာလေးကြီးလည်းရှိတယ်ပေါ့နော်ကျွန်တော်တို့တော့မှဒီကျွန်တော်တို့လှူတဲ့အလှရှင်တွေတော့မှဒီဆက်ဆောင်စခန်းနေသွားတဲ့အခါမှာအိမ်သာတက်တဲ့အခါမှာမရှိဘူးဆိုရင်လည်းဒီလိုပဲတော်တိုးလိုက်တာပဲပေါ့အဆင်ပြေလို့ပြောသွားကြတာပေါ့ဗျာစစ်ဘေးရှောင်အိမ်ထောင်စု900လောက်ရှိတဲ့ပန်ပတ်ရွာမှာလည်းရေသေးယူပို့ဆောင်ရေးဈေးကကြီးလို့နာကြောင့်စစ်ဘေးရှောင်တွေကိုရေလိုတလောက်မပေးဝေနိုင်သေးဘူးလို့ဆိုကြပါတယ်အဓိကရေအဓိကရှားပါတဲ့နေရာကိုပြောပါဆိုရင်ကျွန်တော်တို့ဒီအနောက်ဘက်တောင်လို့ခေါ်တယ်ကျွန်တော်တို့ပီကင်းတို့လက်ဤတို့လက်တိန်တို့အဲ့အနေဒီဘက်ကိုကျွန်တော်ဆက်လာပြီဆိုရင်လို့ပူပေါ့နော်လို့ပူဆိုရင်ဆစ်ဆောင်စခန်းဆိုရင်ခေါင်းပါ1 2 3 4 5 6တိရှိတယ်ပေါ့နော်အဲ့တကြောလုံးကရေရှားပါမှုပြဿနာကိုရေလေကြုံရတယ်ရေကန်နေကိုကြည့်လိုက်ကြည့်လိုက်ရေကလုံးဝမရှိဘူးအရင်ကတည်းကဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာမိုးရသည့်အတွင်းလှောင်ထားတဲ့မိုးရေကိုပဲတစ်နှစ်ပတ်လုံးခြွေတာသုံးဆွဲနေကြတာဖြစ်ပြီးအခုလိုမျိုးစစ်ဘေးရှောင်တွေရောက်လာတဲ့အချိန်မှာတော့ရေကိုဝေမျှသုံးဆွဲနေရလို့လုံလောက်မှုမရှိပဲအခက်အခဲတွေနဲ့ကြုံနေကြရတာလို့ပြောပါတယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းအနောက်ပတောင်ဒေသတွေကရွာတွေမှာလည်းရေအခက်အခဲဖြစ်နေကြပြီးစစ်ဘေးရှောင်စခန်းတွေမှာတော့ရေလိုအပ်မှုတွေကကြီးကြီးမားမားဖြစ်နေပါတယ်လက်ရှိຫນွေဦးတော်လိုင်းရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုထောက်ပံ့ပေးနေတဲ့အရာတွေကိုမတုတ်တင်မရှင်းလင်းနိုင်ရင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမနဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်အတေးစိတ်ကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်လက်ရှိຫນွေဦးတော်လိုင်းရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုတုတ်တင်ရှင်းလင်းနိုင်မှသာစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မယ်လို့ NUG ရဲ့တမန်တော်ကပြောပါတယ်။အခုຫນွေဦးတော်လိုင်းရဲ့အတွင်းမှာကျွန်တော်တို့ဟာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးတဲ့အတွေးခေါ်အယူဆတွေကိုပြန်လည်တုတ်တင်ရှင်းလင်းပြဖို့လိုပါတယ်။ဒါမှသာစစ်မှန်တဲ့ဒီဒီမိုကရေစီပြည်ထောင်စုတည်တည်ဆောက်ရေးဟာခိုင်ခိုင်မာမာပေါ်ထွက်လာမှာဖြစ်ပါလေကျွန်တော်တို့ဟာတော်လာနေရဲ့အတွက်လည်းအားထုတ်ကြရမှာဖြစ်တယ်လို့တည်ဆောက်ရေးအတွက်လည်းအမျှော်မြင်တွေးခေါ်ထားကြရမှာဖြစ်ပါလေဒါအပြင်အနာဂတ်ပြည်ထောင်စုတည်အတွက်ကြိုတင်လှုပ်ဆောင်ထားရမယ့်အရေးအရာတွေများကိုရှိနေတယ်ဆိုတာကိုမမေ့တင်ဘူးလို့ထင်ပါတယ်ပင်လုံနှစ်တာရကိုဖော်ဆောင်နိုင်တဲ့ပြည်ထောင်စုစိတ်ဓာတ်ဟာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စရိုက်ရဲ့ဖြစ်စည်းမှုကိုခံခဲ့ရတဲ့အပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြရတယ်လို့ NUG ရဲ့တမဒတ်ဒူဝါလရှိလာကပြောပါတယ်။ကျွန်တော်တို့ဟာခုအချိန်မှာအတိတ်ကကြုံဆုံခဲ့တဲ့တင်ကန်းစာဟောင်းတွေကိုပြန်လည်ဆင်ခြင်ကြဖို့တောင်းရှိပါတယ်။ဒါအပြင်ဆေစုနှစ်ချီပြီးကြည့်မြင်နားလည်နိုင်တဲ့မိမိတို့ရဲ့နိုင်ငံရဲ့အမျှော်မြင်ကိုလည်းစံထုတ်ဖို့လိုအပ်ပါတယ်။လူမျိုးပေါင်းစုံစုစည်းနေထိုင်တဲ့နိုင်ငံတစ်ခုမှာကျွန်တော်တို့ရင်သွေးကသဘောထားကြီးမှုကိုမဖော်ထုတ်နိုင်ရင်ကျွန်တော်တို့ဟာငြိမ်းချမ်းတော်စီလုံးတော်လူပေါင်းဖွဲ့စည်းကိုတည်ဆောက်နိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ရင်သွေးမှာလွတ်လပ်ခြင်းနဲ့တရားမျှတခြင်းကိုကင်းအောင်ဖြစ်တည်စေဖို့အထူးလိုအပ်ပါတယ်။အဲ့ဒါပြင်တန်းတူညီမျှမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအလဲနဲ့ထားကြဖို့အထူးအရေးကြီးပါတယ်ကျွန်တော်တို့ရဲ့နှလုံးအိမ်ထဲမှာဘူကြစိုးမိုးခြင်းတဲ့စိတ်နိုင်ထက်စိတ်နဲ့လှုပ်ခြင်းတဲ့စိတ်ခွဲခြားဆက်ဆံခြင်းတဲ့စိတ်တွေရှိနေတယ်ဒါတွေကိုအနာရှင်ဆရိုက်ချုပ်ငင်းရဲနဲ့အတူတပါသည်ချုပ်ငင်းဆဲဖို့လိုအပ်ပါတယ်တန်တူညီမျှမှုနဲ့အတူတကွငိမ့်ချမ်းစွာပေါင်းစည်းနေထိုင်ခြင်းဆိုတဲ့အနှစ်သာရဟာစစ်အာဏာရှင်အစိုးရလက်အောက်မှာပြတ်တုံးခဲ့ကြရတယ်လို့ NUG ရဲ့သမ္မတကဆိုပါတယ်။ဒါ့အပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြပြီးလူမျိုးရေးခွဲခြားမှုဟာကြီးမားတဲ့ထက်ကြီးမားလာခဲ့တယ်လို့ပြောပါတယ်။ပြည်ထောင်စုတစ်ကိုတည်ဆောက်တဲ့နေရာမှာအာမခံချက်ရှိတဲ့တန်တူညီမျှမှုနဲ့အာမခံချက်ရှိတဲ့ကိုပိုင်ပြတ်တန်းခွင့်တွေကိုလေးနဲ့သာတည်ဆောက်နိုင်မှသာအောင်မြင်နိုင်မှာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့ရဲ့ပြည်ထောင်စုတည်ဆောက်ရေးမှာ
ပတိပခအတိတ်တွေကိုထပ်မမကြုံတွေ့စေချင်ပါဘူးကျွန်တော်တို့ရဲ့ပြည်သူလူထုဟာစစ်ဘေးဒုက္ခတွေကိုအလူးလဲခံနေကြရပါတယ်ဒါတွေကိုအမြန်ဆုံးပျောက်စေဖို့နဲ့ဆက်အနာရှင်စနစ်အမြန်ဆုံးချုပ်နှိမ်စေဖို့အထူးလိုအပ်ပါတယ်နေ့စဉ်နဲ့အမြတ်တွေ့မြင်နေရတဲ့ပြည်သူလူထုရဲ့မျက်ရည်ကိုစင်ချေတွေ့နေတဲ့ပေးတာမျိုးလုံးဝလုံးလို့မရဘူးလို့ယူဆပါတယ် ကျွန်တော်တို့ဟာပြည်သူလူထုကိုအလုပ်ကျွေးပြုဖို့နဲ့ပြည်သူလူထုကိုကာကွယ်ဆုံးရှုံးဖို့တာဝန်ရှိသူတွေဖြစ်တယ်ဆိုတာမမေ့စေချင်ပါဘူးဒီတာဝန်သူကိုချေပြောင်းကြောင်းကျွန်တော်တို့ဟာအလုပ်နဲ့တက်တက်ပြကြရမှာဖြစ်ပါတယ်လက်တွေ့အဖြစ်အကောင်အထည်ဖော်ပြီးပြသနိုင်ရမှာဖြစ်ပါတယ် ဒါပြင်ဒီမိုကရေစီအခွင့်အရေးတွေနဲ့အာမခံချက်ရှိတဲ့နိုင်ငံတားလွတ်လပ်ခွင့်တွေကိုလည်းအလေးအနက်ထားပြီးတည်ဆောက်မှသာစစ်မှန်တဲ့ပြည်ထောင်စုတည်ဆောက်ရေးကိုကောင်းထည်ဖော်ဆောင်နိုင်မှာဖြစ်တယ်လို့ပြောပါရယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရနာခွင့်ပြုပါရှင်။